ကရင်းနီပြည်နယ်မဲဆက်မြို့ကမူလန်လန်းပြကျောင်းဆရာမမန်ွေဟာထိုင်းနိုင်ငံချင်းမိုင်မြို့မှာအင်တန်ရှင်းရေးလုပ်ရင်းဘဝကိုရပ်တည်နေပါတယ်။အာနာမသိငင်ကကျောင်းဆရာမလုပ်တဲ့9နှစ်ရှိပြီဖြစ်တဲ့သူဟာအာနာသိပြီးနောက်ကျောင်းကိုမသွားတော့ပါဘူး။2022ခုနှစ်ဧပြီလမှာတော့ကျောင်းအုပ်ကခေါ်ပြီးစီဒီအန်လုံမလုံဆုံးဖြတ်ခိုင်းပါတယ်။အခုဆိုမန်ွေစီဒီအန်လှူရှားမှုမှာပါဝင်ခဲ့တာ3နှစ်ပြည့်ပြီဖြစ်ပါတယ်။အစ်တက်ဆိုရင်မကြိုက်ဘူး။အဲ့တခုပဲတည်တယ်။မကြိုက်ဆိုတာအဖိတယ်ကွာ။အစစ်စစ်ဖိတဲ့စနစ်ကိုတော့မကြိုက်ဘူး။အခုအမီစုအဲ့လိုမျိုးအမီစုသူတို့ကြတော့ဟိုတပြင်းကြီးနဲ့တွဲခေါ်တဲ့ပုံစံပေါ့နော်ညီမတို့အဲ့လိုစနစ်ကိုပဲကြိုက်တယ်စစ်တပ်ဆိုတာလိုအာဏာရှင်နဲ့ဖိတယ်ပါညာအဲ့လိုဒီအဲ့တခုပဲညီမတို့တွေမလို့ရှင်မှုဆိုတာပဲတည်ရကွာအဲ့လိုတိတ်လိုက်တယ်ဆိုခင်ဗျာညီမတို့မလို့ရှင်တော့အဲ့လိုမျိုးပဲအဲ့စိတ်ကစိတ်ထဲမှာတူလို့လို့အဲ့လိုဖြစ်သွားတယ်ကို့အမေကိုသူများခေါ်ရသလိုပေါ့အဲ့လိုခံစားချက်နဲ့ပဲနှလုံးရောဂါတဲ့ဆီယမမန်ွေဟာအာဏာသိမ်းစာကဆန္ဒပြပွဲကြီးတွေကိုတော့မလိုက်ခဲ့ပါဘူးပြစ်ကြခတ်ကြပြေးကြရတဲ့အခြေအနေတွေကိုမခံစားနိုင်တာကြောင့်ပါအဲ့မဲ့ကို့စိတ်ထဲမှာဆန္ဒပြမရဲလို့ဆီယံလို့တာမဟုတ်ဘူးလေကိုကိုမကြိုက်တဲ့လမ်းကိုဆန်စီဂျန်လောက်ချင်းနဲ့လဲဖော်ပြလို့ရရဲဆိုစိတ်နဲ့ညီမမလိုက်ဘူးကျောင်းကိုမလာတော့တဲ့သူကိုကျောင်းအုပ်ကခဏခဏလာခေါ်နေပါတယ်အဲ့ဒီအချိန်ကမိဘရဲ့အချုပ်ဆိုင်မှာကူလုတ်ပေးနေချိန်မှာနောက်တော့မျက်နှာချင်းဆိုင်ရမှာဆိုးလို့လမ်းတင်တဲ့နေရာကဆိုင်ကိုပိတ်လိုက်ပြီးနောက်တနေရာမှာဖွင့်လိုက်ပါတယ်သူတို့အဲ့ခဏခဏလာပြောတော့ဆစ်ရှုပ်တယ်ဆစ်ရှုပ်တော့အဲ့ဆိုင်ညီမပိတ်လိုက်တယ်အဲ့ဒီအချိန်ကဆားလို့ဆီယမမန်ွေတို့အိမ်စီးပွားရေးစတင်ထိခိုက်လာပါတယ်ကရင်နီပြည်နယ်မှာတော်လိုင်းရေးတပ်တွေနဲ့စစ်တပ်တို့တိုက်ခိုက်မှုပြင်းထန်လာချိန်မှာမင်းဆက်မျိုးဟာဖြက်လေးဖြက်လှုပ်ခံရပါတယ်။ဆီယမမန်ွေဟာအလုံမျိုးစုံလှုပ်ပြီးစီရီယန်လှုပ်ရှားမှုမှာတောင်းခံခဲ့ပါတယ်။နန်းလှုပ်တယ်နန်းချိန်မှာနန်းလှုပ်တယ်နန်းမရှိတော့ဆိုရင်ဆက်ချုပ်ပဲ။ဆက်ချုပ်လို့မရအောင်ဆိုရင်ဟိုဒီတိုင်းတခြားနေရာမှာပစ်စည်းတွေပါတော့တည့်ပြီးတော့ငပြိုတိတွေပါရောင်းရောင်းရတဲ့ဟာကိုအဲ့လိုပဲလှုပ်ရတာပေါ့နော်။လောဂရန်ဟာကန်ဆူမသွားရမိုးလိုက်လို့ရွာပါတယ်။စီရီယန်လှုပ်ထားတဲ့ဆီယမတွေကိုဖန်လာစီလာလှုပ်တဲ့အခါရန်ဖန်ရခါတောရဲကတောင်ရတဲမှာသွားရှောင်ရပါတယ်။အယွာပြန်းနဲ့အင်ဂျီဝစာဆွဆွကြီးဝေ့ပြီးတော့ဟိုတောရဲနဲ့ပတ်ပြီးအဲ့ဒီဟိုတောရဲကအဖွားတယောက်ရဲ့တောင်ရတဲလေးမှာညီမတစ်ပတ်တနေရတယ်။နောက်တော့အမေဖြစ်သူနဲ့ညီမတွေပဲရှိတဲ့မိသားစုမှာတမိကြီးဖြစ်တဲ့ဆီယမမန်ွေဟာမိသားစုစားဝတ်နေရေးအတွက်ထိုင်းနိုင်ငံကိုတရားမဝင်ထွက်လာခဲ့ရပါတယ်။ဘလို့မှရှေ့ဆက်တော့မဖြစ်နိုင်ဘူး။အဆင်နဲ့ထိုင်းတက်တော့မယ်ရတဲ့အလုပ်လုပ်ပေါ့။ရတယ်လို့လုံးမနိုင်ငံကောင်းမှာကိုလို့ကိုပြန်လုံးမယ်ဆိုပြီးတော့တက်လာတယ်ချင်းမိုင်မျိုးကိုရောက်ရောက်ချင်းမှာနုနုနေနေကြောင်းဆရာမစလောက်ရတာကပျံအလုတ်ဖြစ်ပါတယ်ပျံတလုတ်တော့မလုံနိုင်ဘူးလေမလုံနိုင်တော့နောက်ပိုင်းအိမ်အင်တန်ရှင်ရရှာတယ်အခုကျတော့အိမ်ကူရလက်လုတ်တယ်ရေပြူကန်ခဲ့တဲ့ပညာရက်တယောက်ပြင်မဲ့အချိန်ကလုတ်တွေလုံးရတာသူ့အတွက်မခက်ခဲဘူးလို့သူကဆိုပါတယ်သူ့အတွက်ခက်ခဲတာကတခါလေခက်ခဲဖြစ်လာတော့ကိုစိတ်ပဲပေါ့ဟိုအရင်ကကျတော့ကွာကိုကကလေးတွေနဲ့ဆက်တဲ့နဲ့အလုံးစုံအဆုခံရရင်ကိုထက်ကဆက်ကြီးလောက်ပဲပေါ့နော်ဟိုကအရှင်နေတစ်ခါတလေကိုလောက်တာမားရတဲ့အဟာတွေအလိုမျိုးစိတ်ကိုမကြိုင်ကိုအလက်မျိုးထူပြီးပျော်ဆဲတဲ့ရှင်ဆိုတော့အရင်ခက်ခဲတယ်ပေါ့မလုပ်ချင်တော့လောက်အောင်ဖြစ်တယ်ပေါ့နော်ဒါမဲ့လည်းအော်လုံးမရမယ်ငါတို့ပြန်လို့မရဘူးဆိုအတွင်းနဲ့အဲ့ဒီဟာနဲ့ပဲဆက်ပြီးတော့လုပ်တော့ပေါ့ထိုင်းနိုင်ငံချင်းမိုင်မြို့မှာဆီယမမန်ွယ်လို့ရရအလုံးလုပ်ပြီးဘဝရက်တည်နေရတဲ့မြန်မာနိုင်ငံကစီဒီယံဝန်ထမ်းတွေအများပြားရှိနေပါတယ်။သူတို့ဟာထိုင်းနိုင်ငံကိုတရားမဝင်ရောက်ဖို့ကိုတော့ငွေကြေးကုန်ကြခံပြီးလာခဲ့ကြရတာပါ။တက်ထားတဲ့ပညာတွေကိုဘေးချပြီးဘဝကိုတိမ်တိမ်ငင်ငင်နဲ့အသက်ကပြန်ဆကြရပါတယ်။အဲ့ဒီအထက်မှာမတ်သူစာလဲပါပါတယ်။စီမံကိန်းနဲ့ဗန္ဒာယင်းဝင်ကြီးဌာနမြန်မာစီးပွားရေးဘဏ်မှာလုံသက်18နှစ်ကျော်လောက်ကင်ခဲ့တဲ့သူဟာအာဏာသိမ်းပြီးရပ်ပိုင်းမှာပဲစီဒီယံလုပ်ခဲ့သူဖြစ်ပါတယ်။စစ်တပ်အရာရှိမိဘအတိုင်းဝိုင်းကမွေးလာတဲ့မတ်သူစာဟာစစ်အာဏာရှင်ဟောဦးတန်းရွှေရဲ့စစ်အစိုးရဦးသိန်းစိန်အစိုးရဒေါအောင်ဆန်းစုကြည်အစိုးရတွေကိုဝန်ထမ်းဘဝနဲ့ဖြတ်တန်းခဲ့သူမှုအာဏာသိမ်းလိုက်ပြီဆိုတာတိတိချင်းရပ်ပိုင်းမှာပဲဆက်မလုပ်တော့ဘူးဆုံးဖြတ်ခဲ့ပါတယ်။ခေါင်းကြီးကမတရားတာမျိုးမတို့ဌာနဝန်ကြီးဌာနကြီးမှာဆိုလဲအဲ့လိုမျိုးမတရားဟိုဓာတ်ကြီးခြားစားတာကြီးလည်းအများကြီးပဲလေ။ကိုရဲအဲ့ထက်ကမနစ်သက်ခဲ့ဘူးလေ။ဒါပေမဲ့အခုလိုမျိုးပို့ပြီးတော့ဟိုအရင်ဟိုပို့ချုပ်တန်းရွှေခေတုန်းကလည်းဒီလိုပဲရော့ရော့နဲ့ပြီးသွားပဲလေ။အာဒီခီမာလည်းဒီစစ်ကောင်စီကြရရင်လည်းဒီလိုပဲဆိုလာမယ်ဆိုတာသိတော့အမတို့ကဘသူမှတိုက်တွန်းတာမဟုတ်ဘူး။ကို့လိစိတ်နဲ့ကိုပေါ့နော်။အဲ့ဒီတုန်းကမတ်သူစာတို့ဌာနတစ်ခုတည်းတင်ဝန်ထမ်း30ကျော်စီဒီယံလုပ်ခဲ့ပါတယ်။မတ်သူစာစီဒီယံလုပ်ဖို့ကလည်းစစ်တပ်အတိုင်းဝိုင်းမိဘဆွေမျိုးတွေကအားပေးခဲ့တယ်လို့သူကပြောပါတယ်။အမတို့အမေစုတက်မယ်ဆိုတော့အမတို့အဖေတို့အကိုတွေပါညာတော့အကောင်လားမဲပေးလဲအမေစုပဲပေးခဲ့တာလေ။ပေးခဲ့ဆိုတော့အမကစီဒီယံလုံးမယ်ရုံမတက်တော့ဘူးဒီလိုဟိုမျိုးပေါ့လေပါဝင်တော့မယ်ပါじゃဆိုတော့အေးအားပေးတယ်လေလုံးပေါ့နော်သူတို့လည်းဒိုင်တော့ထောက်ပတ်တယ်အမခင်မွန်းဖြစ်သူရဲ့အလုတ်ကိုင်းမတ်သူစာရဲ့ဝန်ထမ်းလာစာနဲ့အစဉ်ပြေပြေရှိခဲ့တဲ့သူတို့မိသားစုမှာအာနာမသိငင်က
KG တက်နေတဲ့တမီးငယ်လေးတူလည်းရှိပါတယ်။ CRM လုတ်ပြီးနောက်တော့မတ်သူစားတို့ဘဝတစ်စိချိုးပြောင်းလဲသွားပါတယ်။ CRM လုတ်ရှားမှုမှာပါဝင်တဲ့အပြင်အခြားတော်လှန်ရေးအလုပ်တွေပါနိုင်တဲ့လောက်ပါဝင်ခဲ့တဲ့အတွက်နေရာမျိုးမျိုးမှာတိမ်းရှောင်နေခဲ့ရပါတယ်။အများရန်ထုတ်ပြန်ထားရတဲ့အခြေအနေပါ။ညာဘက်ဆိုလည်းကောင်းကောင်းမအိပ်ရဘူးလေ။ကဲကအဲ့လိုသူကဟိုတကြားနေလာစစ်တော်မဲ့ဘာညာဆိုကိုရီးယားနောက်ခွေးပိန်းတော်တွေဘာတွေမှာအတိအိမ်နေအဲ့မှာဝင်ပေါ်ခမီးသားစုလိုက်ပုံးခဲ့ရတာရှိတယ်လေ။အဲ့ဒါတော်တော်ခက်ခဲခဲ့တယ်လေ။နောက်တော့ရန်ကုန်ဟာစီရီယံဝန်ထမ်းတွေအတွက်နေစရာကျလာပါတယ်ပြီးတော့အလုရှာရလဲခတ်ပါတယ်မတ်သူစားတယောက်တည်းမဟုတ်ဘဲဘဝတူစီရီယံဝန်ထမ်းတွေအကုန်ခက်ခဲနေကြတာပါကိုကအလုအတိုင်းနာတစ်ခုထိယာရုအတိုင်းနာတစ်ခုထိနေခဲ့တဲ့အတွက်မားတို့မှာအတက်ကလည်းအသက်30အောက်ဆိုတာတော်တော်မရှိတော့ဘူးဟိုအဲ့ဒါအဲ့အတွက်အလုရှာလိုက်ရင်ဟာအတက်ကကြီးနေပြီဒါမှမဟုတ်လဲလုံငတ်တွေ့ကြုံပြောပါအောင်ဆိုရင်လုံငတ်တွေ့ကြုံပြောတဲ့ခါကျရင်ကိုယ့်ရဲ့နောက်ကျောင်းကပါလာပြီလေ။ဘာကိုကြောင်းကျင်မှုတွေပါလာပြီဆိုရဲအတွက်မတို့ကညာလို့မရတော့အဲ့အတွက်ကိုကပါလုတ်ခဲ့တဲ့ပါညာဆိုအခါဟာဒါဆိုရင်သူတို့ကတချို့ကတော့မခံဘူးမပြုံးဟိုစာရီးလေးနဲ့ကားကလေးပါထည့်ပြလိုက်တယ်။အော်ယူသွားမယ်နောက်အကြောင်းကြားပဲပါညာဆိုအဲ့လိုမျိုးပေါ့နော်။ဘယ်သူမှမခံဘူးမတို့လုတ်။သမီးအတွက်ကြည်ရမိတ်ဆွေတွေရဲ့လုံခြုံရေးကိုငဲ့ရနဲ့အလုံလဲရှာမရတဲ့အဆုံးမှာတော့ထိုင်းနိုင်ငံဘက်ကထွက်လာဖို့မတ်သူစာဆုံးဖြတ်ခဲ့ပါတယ်။မတို့နဲ့ပတ်သက်တဲ့အလူအလုံးတွေဒုက္ခရောက်မယ်ဆိုတာအတွေ့နဲ့မတို့ကထလာတော့မယ်တော့တော့မယ်ဆိုပြီးအဲ့လိုမျိုးထိုင်းနိုင်ငံချင်းမိုင်မြို့မှာတချိန်ကစီမံကိန်းနဲ့ဗန်နာယင်းဝန်ကြီးဌာနကလုံသက်18နှစ်ကျော်ရှိတဲ့မတ်သူစားဟာအင်တန်ရှင်းရဲ့အလုပ်ကိုလုပ်ကင်နေရပါတယ်တမီးလေးကကြောင်းနေရမယ့်အရွယ်ပေမဲ့ငွေကြေးအဆင်မပြေလို့မထားနိုင်သေးပါဘူးမတ်သူစားရဲ့မျိုးသားဟာအခုတော့ချင်းမိုင်မြို့ကစားတောက်ဆိုင်တစ်ဆိုင်မှာအလုပ်လုပ်နေပြီးနှစ်ယောက်ပေါင်းဝင်ငွေကနေနေဖို့နဲ့စားဖို့တော့ရတယ်လို့သူကပြောပြပါတယ်ဟုတ်ပါဘော့အိမ်အကူလို့ခေါ်မလားတိုင်တန်ရှင်းပေါ့နော်အဲ့အဲ့ဒါလုပ်တယ်အဲဟိုကိုကဘာသာစကားတတိမာကသူတို့ကအင်္ဂလိပ်စကားပြောအဓိကမရဘူးလေထိုင်းရင်အဲ့တော့ထိုင်းစကားပဲဆိုတော့ကိုတက်ကတော့စင်ဟိုမှာပြောဘာသာပြန်အဲ့လိုပေါ့နော်မြန်မာကိုဘာသာပြန်မိမဲ့သူရှိရဲ့အိမ်ဆိုရင်တော့အဲ့လိုအိမ်မျိုးပဲသွားလုပ်ရတာပေါ့ဒီပမှာတရားမဝင်နေထိုင်နေရတဲ့အထောက်ထားမဲ့မြန်မာတွေဟာနေထိုင်စားတောက်ဖို့ကိုအဓိကရုန်းကန်နေရလို့ကျမကြီးကိစ္စတခုခုအရေးပေါ်လာမှာကိုစိုးရိမ်ကြပါတယ်သက်ဆိုင်ရာနိုင်ငံကရဲတွေအုပ်ချုပ်ရေးအဖွဲ့အစည်းတွေနဲ့ပတ်သက်ရမယ့်ကိစ္စတွေဆိုရှောင်ရပါတယ်မတူစားကတော့တမီးငယ်ရဲ့ကျမကြီးကူတာအဓိကစိတ်ပူနေရတယ်လို့ပြောပြပါတယ်ဟိုသူတို့နိုင်ငံသားလည်းမဟုတ်ဘူးဘသူပူညီမှလည်းမရှိထားတော့သူကျမကြီးတခုဖြစ်မှာဆိုးတာပေါ့ရောရောက်ကစားတော့ဆိုဆိုင်ကယ် accident ဖြစ်ဘူးတယ်အဲ့တော့ဖြစ်ဘူးတော့ဖြစ်တော့ဆိုရင်ကိုထက်ခလေးနဲ့ခါကိုအမျိုးကိုအမျိုးသားလည်းပေါ့နော်သူတို့ကဆိုင်ခဲမှာကြိုင်ခဲ့သိထက်တိုင်တွေဖြစ်အရန်လန့်ပါပြီးတော့မတို့ထားပါပြီးတော့ခလေးပါဖြစ်ပါလေလို့ကြည်ရပြီဆိုတော့အမတို့ကအဲရောက်လာတာတော့ဆိုဘာမှထောက်ထားဘာမှမရှိဘူးလေမရှိတဲ့အတွက်ဈေးကူဘူးပြူဖို့နောက်ဒီရီတာဝန်ရှိရွာရေးနဲ့ဟာတခုညိမှအမကြောက်တယ်ပညာတဲ့ယာရုရှိခဲ့တဲ့မတ်သူစားဟာအချိန်နဲ့အင်တန်ရှင်းရင်းလုပ်နေရပြီမဲ့ခုထိတော်လိုင်းလုပ်ငန်းတွေကိုဒုက္ခတွေကစုပြီးလှူဒန်းနေသေးပါယူဂျီလေးတွေကိုအမအရန်ထောက်ပံ့ကျင်တယ်အခုလည်းအမကြီးဟိုဟာဗတ်တရားရရင်တစ်ဆယ်ရတော့မှစူထားပြော့ခလေးကိုမှပြန်လှူတယ်စစ်တပ်အနာသိမ့်မှု၃နှစ်ကျော်လာချိန်မှာစစ်ရေးနိုင်ငံရေးအခြေအနေတွေကပြောင်းလဲသွားပါပြီတော်လိုင်းအင်အားစုတွေရဲ့စခန်းသိမ့်ပွဲတွေမြို့သိမ့်တိုက်ပွဲတွေမှာဖမ်းဆီးထိန်းသိမ်းခံရတဲ့စစ်ကောင်စီတပ်သားတွေနဲ့ဝန်ထမ်းတွေကိုတော်လိုင်းအင်အားစုတွေကလူသားချင်းစာနာထောက်ထားမှုအနေနဲ့ကောင်းမွန်စွာထားကြပါတယ်စစ်ကောင်စီကတော့စီရီယံဝန်ထမ်းတွေကိုရန်သူလိုဖမ်းဆီးနှိပ်စက်မှုတွေလုပ်နေစေဖြစ်ပါတယ်အာနာမသိငင်ကလည်းစစ်ဘက်ဝန်ထမ်းတွေကရက်ဘက်ဝန်ထမ်းတွေထက်ခံစားခွင့်တွေပိုရခဲ့တယ်လို့အာနာသိင်ပြီးနောက်စီဒီအန်လှုပ်ရှားမှုမှလည်းဆက်ဆံခံရပုံကကြွားချားနေစေဖြစ်တယ်လို့မတ်သူစားကဖွင့်ဟပါတယ်။ကိုရီရက်ဘက်ဝန်ထမ်းတွေကျော်ခေါ်စရာမလိုဘဲနဲ့ကိုအသိစိတ်နဲ့ကိုဝင်တယ်။ဒီအသိကိုအသိစိတ်နဲ့ကိုဝင်တဲ့ပညာတတ်သူတွေရက်ဘက်ဝန်ထမ်းတွေကျော်ဘသူမှလှဲမကြည့်ဘူး။အဲ့တော့နည်းနည်းတော့ခံပြင်းတာပေါ့။ဒါမှမဟုတ်လည်းနားလည်ပါတယ်ဟိုကိုဟာတော့အန်ဒီဂျီဆိုရအောင်တော့အကုန်မေ့နေပြီ CDN နေရောဒီ PDF ကလေးတော့ UG တော့အကုန်လုံးကပြင်မလုပ်နေချိန်မှာတချို့ချို့သူတွေကတော့အဲ့လိုမျိုးပေါ့နော်ဟိုဒီလူတွေကိုမေ့နေရတော့ခံပြင်းနေကွယ်အနာမသိငင် COVID ကာလကလုံတင်ဆရာဝန်ပြီးကစားမန္တလေးမြို့သားကိုဝင်းရန်တယောက်ဟာစေတနာဝန်ထမ်းလုပ်နေခဲ့ပါတယ် COVID ကာလမှဘွဲတွေမပေးသေးတဲ့အတွက်ဘွဲယူဖို့ရဲ့အစိုးရဝန်ထမ်းဆရာဝန်အဖြစ်လုပ်ကင်နိုင်ဖို့ရဲ့သူဆောင်ဆိုင်ပြင်ဆင်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲစစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကျမကြီးလောကသားတွေနဲ့အတူဆန္ဒပြပွဲတွေမှာပါဝင်ဆန္ဒပြခဲ့တယ်လို့တပိတ်စစ်ကြောင်းတွေကလည်းအရေးပေါ်ကျမကြီးစောင့်ရှောက်မှုပေးခဲ့ပါတယ်။မိုဘိုင်းအစားတော့မိုဘိုင်းလိုက်တယ်။နောက်ပိုင်းကျတော့အာမန္တလေးမှာအဲ့လိုဆန္ဒပြတဲ့အခါမှာထိခိုက်နှိမ်နင်းလို့ဒီနှိမ်နင်းလို့ပေါ့နော်နှိမ်နင်းလို့အကြမ်းဖက်နှိမ်နင်းလို့ဖြစ်တဲ့
ထိခိုက်ဒဏ်ရာတွေကုသပေးဖို့ဆိုပြီးတော့မှမက်ဒီကယ်ကဘာဆိုပြီးတော့ဖွင့်လိုက်တာရှိတယ်။အမေရိကန်ကဘာ၄ခုရှိရပေါ့နော်၄ခုမှာကျွန်တော်ဘေ့စ်ဖိုးမှာလောက်ခဲ့တယ်။အဲ့မှာဟိုတော်တော်ကြာတစ်နှစ်ကျော်တယ်။ဆန္ဒပြလူငယ်တွေထိခိုက်ဒဏ်ရာရလာရင်ကျန်းမာရေးဝန်ဆောင်မှုပေးဖို့ကြီးရွယ်ဖွဲ့စည်းခဲ့ပေမဲ့စေယုံတွေပိတ်ထားချိန်ဆရာဝန်တွေစီတရံလှုပ်ထားချိန်မှလူနာအများပြားနေစဉ်လာရောက်ပြတ်သားတဲ့စီကံတွေဖြစ်လာခဲ့ပါတယ်။စေယုံကြီးတွေကပိတ်ဆရာဝန်တွေကလည်းစီတရံလှုပ်တဲ့ချိန်ကြတော့ကျွန်တော်တို့စီကံကိုရောက်လာတာအပြုံတော်ကြီးရောက်လာတာအများကြီးပဲတရက်တရက်ကိုလူနာရကြော်တယ်အဲ့အဲ့ဒါနဲ့အတူမှဟိုခုနပြောတဲ့ထိခိုက်ဒဏ်ရာရတဲ့လူတွေကကုပေးတာပေါ့လေအဲ့မှာ base လေးခုမှာမှကျွန်တော်တို့ base ကကြာလူတိတ်မတည်ဘူး base ဘိုးကအဲ့လိုခုနလူနာတွေပို့ကုလို့နောက်တော့ထိုင်းနိုင်ငံချင်းမိုင်မြို့ကိုသူပြောင်းရွှေ့လာပါတယ်ကိုရန်ထိုင်းနိုင်ငံရောက်တဲ့အချိန်ထိအเจ้าကဖုန်းဆက်ခေါ်နေစေဖြစ်ပါတယ်အမေဒီကကိုဖုန်းဆက်တဲ့အเจ้าကနေပဲအလုတ်လာလို့ပို့ပေါ့နော်အလုတ်ဝင်ပို့ပေါ့အလုတ်မဝင်ဘယ်ဘွဲမပေးဘူးပေါ့လေအဲ့လိုပြောတော့အဲကျွန်တော်ကလည်းအဲ့ဒါရတယ်ဘာလို့ဆိုတော့ဖုန်းလိုက်ရဝင်တယ်ဒါပေမဲ့ကိုယ်စီမှာဘေးမဖြတ်ဘူးသူတို့စီမှာဘေးအရမ်းဖြတ်တော့လေအချာကြီးကင်လာပြီလို့အချက်ငောင်းလေးတစ်ခုပေါ့ပြီးတော့တငယ်ချင်းတွေကိုမေးတော့ဒီမှာကြံခဲတဲ့တငယ်ချင်းတွေကလည်းဟုတ်တယ်သူတို့စီလည်းဖုန်းဆက်တယ်ပေါ့သူတို့လည်းမကင်ဘူးပေါ့ကောက်ပါဆရာဝန်နဲ့ပတ်သက်တဲ့သုံးဆောင်တွေအားလုံးကိုထားခဲ့ပြီးသူထိုင်းနိုင်ငံကိုထွက်လာခဲ့တာပါကိုဝင်ဟာကျောင်းပျော်ကြီးတယောက်ဖြစ်ပါတယ်ကျောင်းတက်နေရင်၅နှစ်လောက်ကျောင်းပြန်ပေါ့ကိုရောက်သွားတော့က NGO လုပ်တွေလုပ်ခဲ့ပြီးနောက်မှကျောင်းပြန်တက်သူပါသူထိုင်းနိုင်ငံကိုရောက်ရှိချိန်မှာNGO လုပ်တွေပြန်လျှောက်ပြီးမဲ့ဆရာဝန်ဘွဲ့လက်မှတ်မပြနိုင်လို့မရတယ်လို့အခြားလုပ်တွေလည်းရှာမရဖြစ်နေခဲ့ပါတယ်။ဟိုတော်တော်များလက်မခံဘူး။သူတို့ကတော့ဟိုဗလစ်ဆာမလိုတယ်လို့သူတို့ကဘာပဲပြောအစိုးရနဲ့ဘွန်ထိုးထားရတယ် MOU တွေထိုးထားရတဲ့ခါကျတော့ဆာမလိုတယ်ဘွဲ့လက်မှတ်လိုတယ်စသည်ဖြင့်အဲ့လိုတွေဆိုတော့အဆင်မပြေဘူး။အဲ့ဒါနဲ့ကဲဒါဆိုဆရာဝန်အလုံးမဟုတ်ဘဲနဲ့တခြား office staff ကိုလုပ်လို့ရလားဆိုတော့အဲ့ကြလည်း cover qualify နေလို့ဆိုပြီးတော့အလုံးမရပြန်ဘူး။အဲ့တော့တော်တော်တော့ဒုက္ခရောက်တယ် NGO ပြီးတယ်မှာလေ။အဲ့ဒါနဲ့ဆရာစာတင်ကြတဲ့အလုပ်ကလည်းကျွန်တော်ကဒီကျောင်းတက်ရင်နဲ့စာတင်ပြီးတော့စာတင်ခဲ့တာဆိုတော့စာတင်တဲ့အလုပ်တွေလိုက်လျှောက်တော့လေအဲ့လိုပဲဒီဆရာဝန်ဘွဲ့နဲ့ရာဒီကျောင်းစာတင်လို့မရဘူးပေါ့အဲ့အဲ့မှာနေတော်တော်ဟိုလေဟိုအလုပ်မရလိုက်ဘူး၄လလောက်၅လလောက်ကိုအလုပ်မရခဲ့ဘူးခုတော့ဒေါက်တာဝင်းရန်တယောက်အလုပ်နှစ်ခု၃ခုလုပ်နေရပါတယ်တစ်ခုကတော့စာတင်တာဖြစ်ပြီးနောက်တစ်ခုကတော့ဘီရင်ဟောတာပါအထက်တန်းမပြီးသေးပေမဲ့စစ်ကောင်စီရဲ့ကျောင်းတွေမှာဆက်မတက်ခြင်းနဲ့ကျောင်းသားတွေကိုပြပတက္ကသိုလ်တွေအထိပေါင်းကူတက်နိုင်မယ်ကြည်ကြီးစာမျိုးပဲဝင်ခွင့်အတွက်သင်ပေးတာဖြစ်ပါတယ်။ကျောင်းထွက်ထားတဲ့၅နှစ်တွင်းမှာဘီရင်ပညာလေ့လာခဲ့တယ်လို့သူကပြောပြပါတယ်။ဘီရင်ကတော့ကိုနီကိုဟန်နဲ့လေ့လာရင်လေ့လာရင်နောက်ဆုံးမှာကျဘသူစီမှာဟိုတရားဝင်တပည့်ခံယူရတယ်လဲဆိုတော့အဘဆရာကြီးဒေါက်တာမင်းသိန်းခါရဲ့တပည့်မန္တလေးကဆရာဒေါက်တာမင်းသူခါပေါ့အခုတော့မရှိတော့ပါဘူးဆုံးသွားပါပြီ။အသူစီမှာလုံးဝတရားဝင်တပည့်ခံယူပြီးတကာလာမှာမှာဘီရင်အလုပ်တွေလုပ်တယ်ပေါ့ဘီရင်ဟောတဲ့အလုပ်တွေဟောစရန်ရေးတဲ့အလုပ်တွေလုပ်ပြီးတယ်ပေါ့ရေဒီယာအလုပ်တွေလုပ်တယ်ပေါ့နော်အဲ့အဲ့အနေအတူပဲနောက်တော့ကျွန်တော်တို့အမျိုးအားဟိုနက်နဲ့ပတ်သက်တဲ့အလုပ်လည်းလုပ်တယ်ပေါ့နက်နဲ့ပတ်သက်တဲ့အလုပ်ဆိုတာနက်တဲ့နာနက်စုတောင်းတာအနက်ဟောတာစသည်ဖြင့်အဲ့လုပ်တွေလုပ်တယ်ပေါ့အထိတ်ကမျိုးရွာတော့ပေါက်ပေါက်တန်းတော်ညွန့်ကြီးဆိုတာရှိတယ်အဲ့အဲ့လိုအမေပေါ့ပေါ့နော်အဲ့သူ့မျိုးရိုးပါတစ်ဖက်မှာလည်းသူတက်ထားတဲ့ဈေးပညာကိုပရိတ်တဈေးကူပေးနေပါတယ်ဒါပေမဲ့တကယ်တမ်းသူပိုလုပ်ချင်တာကမြန်မာပြည်ကပြန်လဲထူထောင်ရေးလုပ်ငန်းတွေမှာပါမြန်မာပြည်မှာပြန်ပြီးတော့မှဒါထူထောင်ရေးလုပ်ငန်းအလုပ်ကိုလုပ်မယ်ဘာလို့လဲဆိုတော့ဒီထိခိုက်နေတာသွားတာလေအများကြီးပဲကိုကကိုလိုယုံကြည်လာရတယ်ဆိုပြီးတော့မှကိုကိုကိုလည်းဟိုအပြစ်ရှိနေတယ်လို့ခံစားရတဲ့အတွက်ပြန်ပေးဆက်ဖို့လေအများကြီးရှိရပါတော့စစ်တပ်အာဏာသိမ်းပြီးနောက်မှာစစ်ကောင်စီရန်နေရတဲ့အလုံးမလုံးပဲအာဏာပြန်ဆန်လာတဲ့စီဒီအန်ဝန်ထမ်းတွေကိုအာဏာသိမ်းပြီး၃နှစ်ကျော်လာချိန်ထိစစ်ကောင်စီကဖမ်းဆီးထောင်ချမှုတွေရှိနေစေဖြစ်ပါတယ်မြန်မာနိုင်ငံတွင်းမှာကိုတက်ထားတဲ့ပညာတွေယာတွေကိုဆွန့်လွတ်ပြီးရရအလုံးလောက်ကင်နေရသူတွေရှိတယ်လို့ချင်းနီးယားအိန္ဒိယနိုင်ငံတွေကိုပြောင်းရွှေ့လာရတဲ့စီဒီအန်ဝန်ထမ်းတွေဟာလဲဘဝကိုတုံညကပြန်စပြီးနေဖို့စားဖို့အတွက်အခြေခံလုပ်တွေလုပ်နေရသူတွေအများအပြားရှိနေပါတယ်ဒီလိုလောက်ကင်နေရပြီမလဲဆရာနာရှင်စနစ်ကြာဆုံးရေးလုပ်ငန်းတွေကိုယုံကြည်ချက်အပြည့်နဲ့ထောက်ခံအားပေးနေကြစေပါတော်လိုင်းရေးပြီးရင်သူတို့ဖြစ်ချင်တဲ့ဆန္ဒတွေကအရင်လိုပဲဖြစ်ရှင်နေအရင်လိုအစတန်ဖြစ်ရှင်နေဘယ်ကိုမျိုးကိုပြန်ပြီးတော့နေချင်အော်အရေးတော့ပေါအောင်ချင်တယ်အဲ့တခုပဲအောင်လို့ရှိရင်ညီမတို့အလုံးညီမပြန်လို့ရပြီစစ်တက်ကြတဲ့အချိန်ဆိုတော့ဘယ်သူလဲဆိုငါတို့နေရာရှိပြီသားလောဆယ်ငါတို့နေရာမှာသူတို့ခဏဝင်ထိုင်နေတာပေါ့နော်ချိန်တန်ငါတို့နေရာငါတို့ရှိပြီသားဆိုစိတ်နေပေါ့ပြီးတော့လုပ်ကူပြန်လို့ရမယ်ဆိုစိတ်ခဏပဲလုပ်တာတွေ့ကြုံလာရှာရလို့ပဲတွေ့ထားတယ်ပေါ့အကုန်လုံးပေါ့နော်ဝင်ကြီးဌာနတွေအကုန်လုံးကောင်းဖို့ပဲကောင်းအကုန်လုံးပေါ့ပေါ့နော်စီကန်းရှိရှိနဲ့တရားမျှတတနဲ့ဟိုဖြစ်စေချင်တာပဲရှိတယ်အဲ့လိုစကိုင်းတိုင်းတို့ပြင်းနေပြင်းနေလို့တော့သွားကျင်နေပေါ့အဲ့လိုချစ်ဖို့ကောင်းတဲ့ပြင်းနေလေးပေါ့လေစေကုမယ်ပေါ့စေကုမယ်ပြင်းကျမကြီးပညာပေးတာကြီးလောက်မယ်ပေါ့နောက်ဆုံးဟိုကဘာမှမခွာမဖြစ်အောင်ဒီ
ပြည်သူ့ကျန်းမာရေးနဲ့ပတ်သက်တဲ့ဟာအင်တာဆောက်တာတွေကအစလိုက်ပြီးတော့မှကြည့်ဖို့စိတ်ကူးရှိရဲ့